ရော်နယ်ဒိုဟာသူ့သားရဲ့တောင်းဆိုမှုတစ်ခုကြောင့်အိမ်တော်ပြတ်ဖို့ထိပါဖြစ်ခဲ့ရတယ်ရော်နယ်ဒိုရဲ့တာဖြစ်သူခရစ်စတီယာနိုဂျူနီယာရဲ့တောင်းဆိုမှုတစ်ခုကြောင့်ရော်နယ်ဒိုရဲ့ဘဝပျက်စီးလို့နေပါဖြစ်ခဲ့ရဘူးတဲ့ဆိုတာသင်သိပါသလားရော်နယ်ဒိုဟာအခုလက်ရှိချိန်မှာကမ္ဘာချမ်းသာဆုံးဘောလုံးသမားတွေကတယောက်ဖြစ်ပါတယ်ဒီလိုချမ်းသာတာကြောင့်ရော်နယ်ဒိုရဲ့တာဘဝဟာပြည့်ပြည့်စုံတယ်လို့ထင်နေရင်မှားသွားပါလိမ့်မယ်ရော်နယ်ဒိုရဲ့ဘဝအစပိုင်းဟာအခြားသူတွေလိုလွယ်ကူနေကြတာမျိုးမဟုတ်ပါဘူးအချိန်ပိုင်းတန်ရှင်ရေလောက်ခဲ့ရသလိုညစာစားစရာမရှိလို့မဟုတ်ဆိုင်ကအကြံလေးတွေကိုပါတောင်းစားခဲ့ရဘူးပါတယ်မိဘတွေကလည်းဆင်ရတာကြောင့်ရော်နယ်ဒိုအတွက်လည်းဘာမှမဖြေစေပေးနိုင်ခဲ့ပါဘူးဒါကြောင့်သူကိုယ်တိုင်နဲ့သူ့မိသားစုရဲ့စာဝင်တွေကိုကဲတင်နိုင်တဲ့တခုတည်းသောနီလန်ကသူ့ပြုဘလုံးသမားဖြစ်အောင်ပြုလုပ်တာပဲဖြစ်ပါတယ်။သူကသူ့ရဲ့ငွေရတဲ့ဘဝကိုကမ္ဘာကောင်းဆုံးဘလုံးသမားတစ်ယောက်ဖြစ်အောင်ကြိုးစားခဲ့ပြီး2003ခုနှစ်မှာအင်္ဂလန်ထိပ်သီးမန်ချက်စတာယူနိုက်တက်မှာပွဲထွက်ခဲ့ကသူ့ရဲ့ဘဝဟာလည်းပြောင်းလဲမှုတွေနဲ့စတင်ခဲ့ပါတယ်။ဒါပြင်အခုချိန်မှာဆိုရင်သူ့ရဲ့အောင်မြင်မှုက follower 1500ကျော်နဲ့ Instagram မှာ follower အများဆုံးလူသားတစ်ယောက်ဖြစ်လာခဲ့ပါတယ်။ဒါပေမဲ့အခုတော့ Ronaldo အတွက်ကွဲပြားခြားနားတဲ့အရာရှိနေပါတယ်။အရင်တော့ကတော့သူကိုယ်တိုင်အတွက်ပဲစိုးရင်ခဲ့ရပါမယ်။အခုတော့သူကကလေးတွေရှိနေပြီဖြစ်တဲ့အတွက်သူ့ကလေးတွေအတွက်ပါစိုးရင်လာခဲ့ရပါတယ်။ရော်နယ်ဒိုရဲ့ကလေး၅ယောက်ထဲကခရစ်စတီယာနိုဂျူနီယာဟာနာမည်ကြီးဆုံးပါ။ခရစ်စတီယာနိုဂျူနီယာရဲ့ဘဝအတော်လေးကိုပြည့်စုံပါတယ်။သူမှာကြော်ကြားတဲ့အဖေနဲ့တွဲဘက်ပါတနာဇူပါမော်ရယ်ဂျော်ဂျီနာရော်ဒီဂိုရဲ့လွမ်းမမှုနဲ့အတူပဲ Instagram မှာ follower တန်းချီရရှိထားသူပါ။အဲဒီကလေးကအသက်10နှစ်မပြည့်သေးတာတောင် follower 1000ကျော်ရှိခဲ့ပါတယ်။အဖေအများစုကတော့သူတို့ရဲ့ကလေးတွေအင်တာနက်ပေါ်မှာအောင်မြင်နေရင်ပျော်ရွှင်နေကြပါမယ်ရော်နယ်ဒိုကတော့ဒါကိုသိသိချင်းသူ့သားရဲ့အကောင့်ကိုပိတ်ပစ်ခဲ့ပါတယ်ဂျူနီယာစိတ်ပြတ်သွားတဲ့အတွက်လေ့ကျင့်ရပြီးတဲ့နောက်တရမှာသူ့အဖေစီသွားပြီးအထူးတောင်းဆိုချက်တစ်ခုကိုတောင်းဆိုခဲ့ပါတယ်ဒီတောင်းဆိုမှုကပဲရော်နယ်ဒိုကိုအိမ်တော်ကြီးပြဿနာဖြစ်လာနိုင်တဲ့အထီးကြီးမားခဲ့တာပါဂျူနီယာတောင်းဆိုခဲ့တာကအိုင်ဖုန်းဝယ်ပေးဖို့ဖြစ်ပြီးသူ့ရဲ့အကြောင်းကငွေကြေးတွေကလည်းအိုင်ဖုန်းကိုစီရှိတယ်လို့ပြောကြားခဲ့ပါတယ်iPhone ဝယ်ပေးုံနဲ့အိမ်တော်တစ်ခုပြတ်သွားမယ်ဆိုတာဘာမှတော့မဆိုင်ပေမဲ့ Ronaldo အတွက်တော့တော်တော်လေးအန္တရာယ်များခဲ့ပါတယ်။နောက်ပိုင်းသူပြုလုပ်ခဲ့တဲ့ဒူဘိုင်းကသတင်းစာရှင်းလင်းပွဲတစ်ခုမှာတော့ Junior ကို iPhone ပေးဖို့ညှင်းဆိုခဲ့တဲ့အကြောင်းပြချက်အားသူ့ကို Social Media ပေါ်အာရုံမပြောင်းလဲစေချင်လို့လို့သာပြောကြားခဲ့ပေမဲ့ဒါဟာတကယ်တော့အမှန်ဟုတ်မနေပါဘူး။တကယ်တော့ Ronaldo က iPhone ပေးဖို့ညှင်းဆိုခဲ့တဲ့စိတ်မှန်တဲ့အကြောင်းပြချက်တစ်ခုကတော့သူနှစ်ပေါင်းများစွာပုံရှုံနေခဲ့တဲ့မှောင်မှားတဲ့လူဝါချက်တစ်ခုကြောင့်ပဲဖြစ်ပါတယ်။ဒီလူဝါချက်ကိုသာသူသားတည်ခဲ့မယ်ဆိုရင်သူ့ကိုပါအမုန်းပေါ်သွားနိုင်တာကြောင့်ပါအကြောင်းကတော့ဒီလိုပါ2010ခုနှစ်မက်ဒရစ်တင်တဲ့ရော်နယ်ဒိုလက်မှတ်ရေးထိုးပြီးတဲ့နောက်အမေရိကန်ပြည်ထောင်စုကိုအားလျက်ခရီးထွက်ခဲ့ပါတယ်။သူဟာအရင်ညကအတော်လေးမှုခဲ့ပြီးသပွဲတုမလေးကိုလည်းလိုတလောက်အရက်ထပ်တောင်းခဲ့ပါတယ်။အရင်ညကသူဟာဟိုတယ်ခန်းထဲမှာညအိပ်ခဲ့ပြီးနောက်နေ့မှာမက်ဒရစ်မြို့ကိုပြန်သွားခဲ့ပါတယ်။အနေငယ်ကြာပြီးနောက်မှာတော့ရော်နယ်ဒိုကဖုန်းကောတစ်ခုကိုလက်ခံရရှိခဲ့ပြီးဒါကတော့ကျမကိုဝင်ရှိပါတယ်ဆိုတဲ့ထိတ်လန့်ပွဲသတင်းတစ်ခုပါ။ဒါသူအမေရိကန်သွားတော့ကသပွဲတုဖြစ်တယ်ဆိုတာကိုရော်နယ်ဒိုကချက်ချင်းပဲအတန်ကိုသတိထားမိခဲ့ပါတယ်။အဲဒီတော့ကသူအသက်25နှစ်ရှိပြီဖြစ်လို့ပထမဆုံးချိန်အဖေဖြစ်ရမယ်ဆိုတဲ့အတွေ့အကြုံကသူ့ကောင်းနေဝင်လာပါတော့တယ်။ဒါပေမဲ့ရော်နယ်ဒိုကအမေရိကန်မှာသူ့ရဲ့လူဝတ်ဆက်သွယ်မှုတွေအကြောင်းဘယ်သူ့ကိုမှမသိစေချင်ခဲ့ပါဘူး။ဒါကြောင့်သူကဒီစပွဲတုမလေးနဲ့သဘောတူညီမှုတစ်ခုကိုလုပ်ခဲ့ပါတယ်။မင်းကလေးရဲ့ပြုစုစောင့်ရှောက်မှုအပြည့်စုံကိုလွှဲပြောင်းပေးပြီးဘာမှမပြောရင်မင်းကိုပေါင်ဆက်တန်းပေးမယ်လို့ခရီးပါပေးခဲ့တာပါ။သူမကလည်းဒီတောင်းဆိုချက်ကိုလက်ခံခဲ့ပါတယ်။2010ခုနှစ်ခရစ်စတီယာနိုဂျူနီယာမွေးဖွားပြီးတဲ့နောက်မှာတော့ဒီအရာဒီအကြောင်းတွေကကြေပြောင်းခပြောင်းပြောက်ကွဲသွားခဲ့ရပါတယ်။ဒီနေ့ထိရော်နယ်ဒိုကသူ့ဘသူဘဝဖြစ်တယ်ဆိုတာကိုလိုဝတ်ထားနိုင်စေပါ။ဒါပေမဲ့ရော်နယ်ဒိုကတော့ဂျူနီယာရွယ်ရောက်လာတဲ့အခါသူ့အမေစစ်ကဘသူလဲဆိုတာပြောပြမယ်လို့လူသိရှင်ညာကတိပေးထားခဲ့ပူပါရီ။အခုဂျူနီယာဟာအရွယ်ရောက်နေတဲ့ကလေးတယောက်ဖြစ်ပြီးသူကဖုန်းတစ်လုံးကိုကန်ခွင့်ရခဲ့ရင်သူ့ရဲ့မိခင်ကဘသူဘဝဆိုတာကိုသူမပြောခင်ရှာဖွေတွေ့ရှိသွားနိုင်ပြီးနေပေါင်းများသောရော်နယ်ဒိုဖန်တီးခဲ့တဲ့အထိကအစီအစဉ်ပြသသွားမယ်ဆိုတာရော်နယ်ဒိုကသိနေတာကြောင့်ပါ။ဒါကြောင့်လဲဖုန်းဝယ်ပေးဖို့ညှင်းဆန်းခဲ့တယ်လို့ဆိုရှယ်မီဒီယာကလည်းအုံပြုခွင့်ပိတ်ပင်ထားခဲ့တာဖြစ်ပါတယ်။ဒီနေ့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးခဲ့လို့ကျေးဇူးတင်ပါတယ်။နေ့တိုင်းဒီလိုစိတ်ဝင်စားဖွယ်ဗီဒီယိုတွေကိုခေတ်ဆန်းမှတင်ဆက်ပေးနေပါပြီ။အားလုံးကျေးဇူးပါ။